Namo Tathā Bhagavato Arahato Namadhan Buddhadā. Namo Tathā Bhagavato Arahato Namadhan Buddhadā. Namo Tathā Bhagavato Arahato Namadhan Buddhadā. အဲ့တော့ပြီးခဲ့တဲ့ပတ်ဦးဇင်းတို့သဗ္ဗတ္တောနုဒ္ဒဝိဝါရဲ့ယူတွေပြီးခဲ့ပြီပေါ့နော်ဒီပါလိခအဲအဲ့တော့ဟိုခြေပြုမှာနည်းနည်းသူနဲ့ပတ်သက်ပြီးတော့ဟိုဆရာတော်မှတ်ချက်ရေးထားတဲ့ဥစ္စာတွေနည်းနည်းကြည့်အောင်ပေါ့နော်အဲ့တော့ဤသို့ကားနဲ့အစမှာကံဖို့ရှိသည်ဖြစ်စေမရှိသည်ဖြစ်စေဒါဒီသို့ရဲ့ပစ္စည်းတွေကအသက်မှာပေါ့နော်အဲ့တော့ဆရာတော်ကအဲ့ဒီအတွက်ကြောင့်အပေါ်မှာထုတ်ပြထားတဲ့ဥစ္စာမှာသူဟိုပြရုပ်ထုတ်ပြတဲ့အခါမှာရှေ့ရှိတာရောရှေ့ရှိတာရောပစ္စည်းတွေနဲ့ထုတ်ပြပေါ့နော်အဲ့တော့ဝါဒတာကားနဲ့သင်္ညာမနုတို့မှာအပစ္စည်းကိုဆွံ့ငင်သည်ဟုကြံသည်တဲ့အဲ့တော့ဒီသို့မှာသဗ္ဗတ္တောနုဒ္ဒဝနုပစ္စည်းတုပစ္စည်းအာဝိပစ္စည်းလို့ပဲသုံးထဲမှာပါတယ်ဒါပေမဲ့ဘယ်လိုလုပ်ပြီးတော့အာနေလိုက်လာလဲဆိုလို့ရှိရင်တင်ညာမနုတို့ကအာဆိုတဲ့အပစ္စည်းလိုက်လာတယ်ပေါ့အဲ့တော့ရုပ်တွေ့ဦးဇင်းတို့ကြော်လိုက်အောင်ပေါ့နော်အဲ့တော့ဒီမှာတက်ကရောမှာတက်ကရောမှာတသတ္တုပပဒကရဒတ်ဆိုပြီးတော့ဘယ်လိုလုပ်ပြီးတော့ဟိုတကရတို့ထားလို့မရဘူးလားပေါ့အဲ့လိုမျိုးရှိတယ်ဒါပေမဲ့တရာမှာသူကအစည်းကမ်းရှိတယ်ပေါ့နော်သမန်တွဲတဲ့အခါမှာရှေးကရဖြစ်စေတဖြစ်စေအဲ့ဒီတွဲတယ်ဆိုလို့ရှိရင်ဒါပြောရမယ်ဆိုလို့ရှိရင်ကိတန္တာသမန့်ပဲပေါ့နော်ကိတန္တာသမန့်ပဲကိအဆုံးရှိတယ်သမန့်ဒုတိယတပ်ပုရိသမန့်လို့ပြောတာပေါ့အဲ့ဒီအတွက်ကြောင့်သမန့်တွဲတဲ့အခါမှာဒါအခုကဦးဇင်းတို့ကကိရုပ်ပုံစံပဲတွက်သွားတာကိုတသတ္တုပ္ပဒါကရဆိုပြီးတော့တွက်သွားတာဟိုကကြလို့ရှိရင်တော့တတိတနောင်အန်သက်ကရနောင်အာဘိစအာဘိစီတဲ့ဒီလိုပုံစံနဲ့သူကတွက်ရမှာပေါ့ဟိုသမန့်တစ်ပိုင်းကိတ်တစ်ပိုင်းအဲ့လိုမျိုးတွေ့ရမှာပေါ့နော်အဲ့ဒီအတွက်ကြောင့်ဒီသမန့်တွဲရနိုင်လို့ပြောတာဒီတက်ကရောဟာတကယ်တမ်းကကိတန္တသမန့်ပို့ပေါ့နော်သမန့်တွဲရနိုင်ရှေ့ကရဖို့ဖြစ်စေတဖို့ဖြစ်စေတွဲလျင်နောက်ပို့မှာဒွေဘောတော်လဲလာဒွေဘောမလာဘူးဆိုလို့ရှိရင်ရှေ့ကရတွေတတွေထဲမှာနေကိတင်စနဲ့နေကိလာရမယ်ပေါ့အဲ့ဒီရတရာတတရာနဲ့သမန့်တွဲပြီဆိုလို့ရှိရင်အဲ့ဒီရတရာတတရာမှာယန္တရာတသရာရဲ့နောက်မှာရှိတဲ့ဘီးကိုဒွေပုံနဲ့ထားရင်ဒါဒါမှမဟုတ်ပဲねအဲ့ဒီယတသရာမှာနေခိဟိလိုင်းရင်လာအဲ့လိုထားမှာပေါ့နော်အဲ့ဒီအတွက်ကြောင့်ဒီမှာတက်ကရောဆိုရတနောက်မှာရှိတဲ့ကကိုဒွေပုံနဲ့ထားရတာပေါ့ဒါသည်တဒါရဲ့ထုံးစံပေါ့ယတတဒါရှေ့ရှိရာဝဲနောက်မှာဒွေပုံလာတော်လဲရှိမလာပြီမူယတဤနောက်ဘေတူရောက်သည်မှန်လောက်ထုံးစံအမြဲတည်းအဲ့တော့ယတနဲ့တွဲပြီဆိုလို့ရှိရင်ယတနဲ့တွဲတဲ့တဒါတွေမှာဆိုလို့ရှိရင်အဲ့ဒီလိုမျိုးစည်းကမ်းရှိတယ်ပေါ့နော်ကဲတမန်တော်ဆုမေတော့ဒီနေ့ရံလေးဆိုလိုက်ပါဦးယတတတာရှေ့ရှိရာဝင်နောက်မှာဒီဘောလာတော်လဲရှိမလာပြီးမူယတဤနောက်ဘိန္ဓုရောက်သည်မှတ်လောက်ထုံးစံအမည်တည်ပါဗျာမလောက်ထုတ်စံမြက်ဒီတဲ့အဲ့တော့ယတနဲ့ဆက်ဆက်ပြီးတော့ပေါ့နော်အဲတမိုက်တော်လန်ဆွေတစ်ခေါက်ဆိုလိုက်ပါဦးနေ့ရံကျမဗျာယတတတာရှေ့ရှိရာဝင်နောက်မှာဒီဘောလာတော်လဲရှိမလာပြီးမူယတဤနောက်ဘိန္ဓုရောက်သည်မှတ်လောက်ထုံးစံအမြဲတည်းပါဗျာဒါကဒီယတရာတတရာတွေနဲ့ဟိုတွေ့ပြီဆိုလို့ရှိရင်အဲ့ဒါကိုထားတဲ့ပုံစံပြောတာပေါ့နော်အဲ့တော့အောက်မှာကာရကောကာရကောကနေပြီးတော့ဦးဇင်းတို့အဲ့ဒီဟာကိုအဋ္ဌိလေဖြစ်ကျင်တယ်ဆိုတော့ကာရကောဆိုလို့ရှိရင်ပုရိသဒီကိန်းနှပုံးလေဆိုလို့ရှိရင်တော့နှပုံးလေထားတယ်ဆိုလို့ရှိရင်တော့ပြုတ်တက်သောမျိုးလို့ပြောမယ်ဆိုလို့ရှိရင်တော့ကာရကံလို့ထားတယ်အဋ္ဌိလေမှာဆိုလို့ရှိရင်အဲ့ဒီဒီကာရကောမှာကရတနုပစ္စည်းနုကိုအကပြုထားပြီးတော့ကာရကဖြစ်နေရပေါ့ရထကာရကဆိုလို့ရှိရင်လည်းအဲ့ဒီအတိုင်းပဲပေါ့နော်အဲ့ဒီကိုနုပစ္စည်းကိုအကပြုထားတာကဆုံးနေတယ်အဲ့ဒီကဆုံးတဲ့ပုံလင်ဆိုလို့ရှိရင်တော့ပြောစရာမလိုတော့ပေါ့နော်နှပုံလင်ဆိုလို့ရှိရင်လည်းသီးဘက်နဲ့နံငယ်သီးတဲ့သီးဘက်ကိုအံပြုလိုက်ရောနှပုံလင်ဖြစ်တယ်အဋ္ဌိလေကိုကြတော့အဲ့လောက်တင်မရအောင်ပေါ့နော်သူ့မှာသရစီမြင်
အဲ့ဒီနဝုပစ္စည်းနဲ့တတ်ထားတဲ့အကဆုံးရှိတယ်မှာဆိုလို့ရှိရင်သရစီမြင့်တခုလာတယ်အဲ့ဒါ80လေလုံးမယ်ဆိုလို့ရှိရင်အဲ့ဒီကာရကောကာရကံဆိုပြီးတော့တကယ်တမ်းဆိုလို့ရှိရင် 80 ဆိုတော့ကအပစ္စည်းတက်လိုက်တယ်ဆိုရင်ကာရကာလို့ဖြစ်ရမှာပေါ့နော်ဒါပေမဲ့80လေနိုင်ကတဲ့ကာရကအပြီးတွင်တေသူဒီသုတ်ကြီးဖြင့်တေသူဒီသုတ်ကြီးဖြင့်တဲ့ရာဤအဆုံးကရဲ့ရှိမှရှိတဲ့သရကိုပြောတာအဲ့တော့ကရဲ့ရှိမှဆိုရရဲ့အသရရှိတာပေါ့အဲ့ဒီအတွက်ကြောင့်ကာရကဆိုရင်ဒီရမှာအသရရှိတယ်အဲ့ဒီအသရလေးကိုအပြုပြီးမှတဲ့အဋ္ဌိဇောတကအဋ္ဌိမတော်အပြည့်စုံအပြည့်စည်သက်၍ကာရိကာဟုတဲ့ကညာတိကိုင်းဝင်လို့ရတယ်အဲ့တော့ဒီလိုမျိုးတကယ်တမ်းဆိုလို့ရှိရင်ပုရိသာဒီပုံးလေးဆိုလို့ရှိရင်ကာရကောနပုံးလေးဆိုလို့ရှိရင်ကာရကံအဋ္ဌိလေဆိုလို့ရှိရင်ကာရကာလို့ဖြစ်ရမှာဒါပေမဲ့တရာမှာစီမင်းတစ်ခုရှိတယ်အဲ့ဒီလိုမျိုးကဆုံးပြီဆိုလို့ရှိရင်ကရဲ့ရှိမှရှိနေတယ်အကိုဣလို့ပြီးတော့မှအဋ္ဌိဇောတကအပစီနဲ့တွဲရမယ်လို့ဒီတိုင်းအဋ္ဌိဇောတကဆုံးနေတဲ့ဥစ္စာကိုအဋ္ဌိဇောတကအပစီတန်းတက်လိုက်လို့မရဘူးပေါ့နော်ကာရကာလို့လို့လို့မရဘူးတရာရဲ့စီမင်းကထူးခြားချက်ကအဲ့ဒီကနောက်မှဆုံးနေပြီဆိုလို့ရှိရင်ရှိမှရှိတဲ့အကိုဣပြုရမယ်အဲ့ဒါလည်းသုံးသီးချမရှိတဲ့အတွက်ကြောင့်တေသူဝတိသုတ်ကြီးနဲ့ပြုရမှာပေါ့နော်အဲ့တော့ဒါဒီကာရကနဝုပစ္စည်းကိုအကပြုနဲ့ဆက်ဆက်ပြီးတော့ပုံ၄သုံးပါးမှာရှိနိုင်တဲ့ရုပ်ကိုကာရကောကာရကံကာရကာလို့မရှိဘဲနဲ့ကာရိကာလို့ဖြစ်ရတဲ့အတွက်ကြောင့်အဲ့ဒီထူးခြားချက်တဲ့သရစီမြင့်ကိုလည်းမှတ်ရမှာပေါ့အဲ့တော့ကဆုံးသောအဋ္ဌိလေတဲ့အဋ္ဌိလေအရာဝဲနဝုကိုအကပြုသောကအက္ခရာနှောင်းလင်းသော်လည်းကောင်းကပစ္စည်းနှောင်းလင်းသော်လည်းကောင်းတဲ့အဲ့ဒီရှိမှရှိတဲ့အကိုတေသူဝတိသုတ်ကြီးဖြစ်အပြုဣပြု၍တဲ့ဤပြုရဤတဲ့ပုံစံကအာပုံလင်ဆိုလို့ရှင်ဒါရဲ့ကိုပဲအဋ္ဌိလေဆိုလို့ရှင်ဒါရဲ့ကာတင်လို့လို့မရအောင်ပေါ့နော်ဒါကြီးကာလို့ဒါကြီးကာလို့မှမှန်မယ်ပေါ့နော်အာဥပပုံလင်ဆိုလို့ရှင်လေဥပတကဇဏနာသုံးပါးကိုစိကတ်တတ်သူဆိုလို့ရှင်ဥပတကောဆိုလို့ရှင်ဥပတကောဥပတကောလို့ရှိတယ်ဒါပေမဲ့အဲ့ဒီလေပြောတဲ့ယန္နာသုံးပါးကိုစိကတ်တတ်သူအမျိုးသမီးဆိုလို့ရှင်ဥပါသကာလို့ဖြစ်လို့မြောက်ဥပါသိကာလို့ဖြစ်ဘာလို့လဲဆိုလို့ရှင်ကာအခရာဆုံးတဲ့ဆိုလို့ရှင်ရှေးမှာရှိတဲ့ဤကိုသရကိုဤပြုရမှာဖြစ်တဲ့အတွက်ကြောင့်ဥပါသိကာပေါ့နော်အဲ့တော့သိတိကာလည်းဒီတိုင်းပဲပေါ့နော်ဟိုဒီမှာသိတိကာတပည့်မအောင်ပြောတဲ့ဆိုလို့ရှင်လည်းသိတိကာဆိုပြီးတော့အဲ့ဒီလေနဲ့သုံးအောင်မယ်ပေါ့အပုတ္တိကာသမီးပေါ့ဒါလေးလည်းဒီတိုင်းပဲဤကကပစ္စည်းတို့ဆိုလို့ရှင်ရှေးမှာဤသွားရမှာပေါ့နော်အဲ့တော့ဒါကတော့သိတိကာတို့ပုတ္တိကာတို့ကတော့တခြားဝိဇ္ဇုရှိပါသေးတယ်ပေါ့နော်ဒါနဲ့မဆိုင်ဘူးပေါ့နော်ဒီတို့နဲ့မဆိုင်ဘူးအဲ့ဒီအတွက်ကြောင့်ဒီကပစ္စည်းဆုံးရှိတဲ့တရားလေးကိုအဋ္ဌိလေးလုတ်ချင်တယ်ဆိုလို့ရှင်သတိထားဖို့အတွက်နဝုအကပြုသမျှနှင့်ကပစ္စည်းစုနှောင်းရာရှုလျက်တေသူဝတိသုတ်ဖြစ်ပြု၍တဲ့အဣပြုပြီးဆိုအကိုအဤပြရမယ်လို့ပြောပါတော့။တေသူဒီသုတ်ဖြစ်ဖြစ်၍ဆိုတာတေသူဒီသုတ်ကြီးနဲ့အကိုဤပြရမယ်လို့ပြော။ပြီးတော့မှအာပစ္စည်းသက်နီအဋ္ဌိလေးတဲ့။အဲ့တော့ကပစ္စည်းကာခရာဆုံးရှိတယ်။ကာခရာမှာဆုံးတာကကြတော့နဝုကိုပြုထားတဲ့အကဆိုလို့ရှိရင်လည်းကဆုံးတာပဲ။ကပစ္စည်းသက်ထားတယ်ဆိုလို့ရှိရင်လည်းကဆုံးတာပဲ။အဲ့ဒီလိုမျိုးကဆုံးတယ်ဆိုလို့ရှိရင်တော့ရှေးအကိုဤပြပြီးတော့မှအဋ္ဌိဇောတကအာပစ္စည်းသက်ပြီးတော့ပြီးရမယ်တဲ့။အဲ့တော့ကာခရာဆုံးတဲ့တရာတိုင်းတရာတိုင်းကိုဦးဇင်းတို့သတိထားရမယ်မှတ်ချက်ပေါ့နော်အဲ့တော့နဝုအကပြည့်စမြနဲ့ကပစ္စည်းစုနှောင်းရာရှုလျက်ဒေသူဝတိသုတ်ဖြစ်ဖြစ်၍အာဤပြူပြီးအာပစ္စည်းသဏိအဋ္ဌိလေတဲ့ကဲဓမ္မိုက်တော်မြတ်စပဲဆိုလိုက်ပါဦးဒီမဗျာဘယ်ရောက်တော့လဲမသိဘူးဗျာဟဲ့ဒေဒေဘောရောကဲနာကဲနာဓမ္မိုက်ခစားမြေလား297297ပါဒီမဗျာဟုတ်ဟုတ်ဟုတ်တယ်မကြီးဟုတ်လားသူအပြီလားဒီမဗျာနဝုအကပြုတ္တမြာနှင့်ကပစီစုနှောင်းရရှုလျက်တေသူဝုဒ္ဓိတုတ်ဖြစ်ဖြစ်၍အာဣပြုပြီးအာပစီတဏီအဋ္ဌိလိန်ပါဗျာတဏီအဋ္ဌိလေတဲ့တမိုင်းတော်လင်းတော့တယ်မဗျာတစ်ခေါက်ဆိုပါဦး
Nau aga piu damia ne aga piasi su nau ya su le te tu wo di tau phe phi we a e piu bi a piasi tani eighty le ma. Tani eighty le. Tamai domi go. Tama bia. Ano yada dada ne sa sa de si kan nau daga ka piasi ne. ကားခရာဆုံးရှိတဲ့သဒ္ဒါကိုအဋ္ဌိလေးလုံးခြင်းထားရမယ်စီကံအဲ့ဒီနှစ်ခုစလုံးရဆောင်ဖို့ဆိုလိုက်ပါဦးတမပါဗျာယာတတတရှေ့ရှိရာဝဲနောက်မှာတွေ့ဖို့လာတော်လဲရှိမလာပြီမူယာတာဤနောက်ဘိန္ဒုရောက်ဒီမလောက်ထုံးစံအမြဲတည်းပါဗျာနဝုအကပြုတ်တည်းများနဲ့ကားပစ္စည်းစုနောက်ရရှုလေတေတုဝုတ်တိတုတ်ဖြင့်ဖြီ၍ အာဤပြုပြီးအပစ္စည်းတန်နီအဋ္ဌိလေးမှာဗျာတန်နီအဋ္ဌိလေးတဲ့အဲ့တော့ဒါဆိုလို့ရှင်အာတန်ကရောတိတုပစ္စည်းရဲ့ယုတ်ကိုတွေ့ပြပါတော့နော်ဘယဒတ္တဝီဘယဒတ္တဝီဒီအာဝီပစ္စည်းရဲ့ပုံစံကိုကြားတာပါတော့နော်အဲ့တော့အဲ့ဒီမှာဒီအာဝီပစ္စည်းကိုအာဝီပစ္စည်းဆုံးရှိတဲ့ပုံလေးဆိုလို့ရှင်ပုံလေးဆိုလို့ရှင်ဒန်တိနီဆိုပြီးတော့ ဘယဒတ္တဝိနည်းဆိုပဲအိနိပစ္စည်းနဲ့အိနိပစ္စည်းတက်ပြီးတော့ဂါဘဒာနိပုံစံတိုင်းဆင်မှာပေါ့နော်နှပုံးလေးဆိုလို့ရှင်တော့အာနှပုံးလေးဣကာရန္တကဒုက္ခကာရီပေါ့အဲ့ဒါမဲ့လက်သိပ္ပံမှာဆိုလို့ရှင်တော့ဘုရတ္တပြုပြီးတော့ဒုက္ခကာရီလို့အဲ့လိုပြောပါပေါ့အဲ့ဒီအတွက်ကြောင့်ဘယဒတ္တဝိလို့ဒါပေမဲ့ဒုက္ခကာရီကဥစဉ်ပြောမှုပါတယ်ဣကာရန္တတာဣကာရန္တတာဆိုတော့ရန္တတဒီကိုင်းနှပု
Nadi de me, Anabundagani, but Anabundagani in a sasabido. Naboli masurusian or Naboli masurusian of Yambu melu biorano. Hero, the gay duca cari, Eria dreja, di male, paya dadlawi, pe, Naboli male, have we met? Do go. Agora than we go as an ayola bisan and Naboli masurusian of Yambu dreja, then paya dadlawi rushima. Tame carnanda queres solution or ekananda we tamabo. Randa Digaya Nabuni Ikan and Abduru. A tea. A tea, no? A tea. That's a solution within the Adima. Are we be seeding at that day? Both and yet. Legankar and go, Dilosu and Quetta view, Bona. Are we be zero, Edo solution? Adi Legankar and Quetta go, Diva Sable. That's a solution, Daro. Tabba don't know who dog and a sesabido, you know. Diame. Menyama Usabona, and a dimale was in the who are reading the Sita Bona. A yada that I see she away da dimale ye be tare. Not the car, the who got you the man and copy see soon now your shoe lay yellow. They do the lobby pivis tare and a chibu Usabe. A rodima, the Kujan Bona, but an am yasua. Are they ya cut down the wood while we wap? Diduma that there. Obviously, no, busy, too busy, I will be Syria. A good dima, you know, Kesima Biaharo, Kesia Bozanima, Bala, the Nari, but do care. Catu than a Nari, but do care, more, Catu than a Nadi, but do care. Tabime, obviously, they are all, Catu than a Nadi, Mohobu, Dua, Fadena, the child that the Nari, that then I did, but not Conabaluma, then I did, did you see them, Eddie Dreja, Aranam Yasu, are they are. No, do I was no busy, do busy. I will be see or cut that another to our who are mono Dangale. Did that an agar or did our Jimmy now jalousy do the man at the lalime mama in your cake at the cane at the mande error. Eddie Tamama, the obviously the ajaro boom and then cut do that an abbey. Tarana conabaluma then I dare see nigh there so we are Piaramona. Aro Tarana miaso are there cut down no do I were. No busy, do busy, I'll be zero. Cadu than an upset dam to Samu. Obviously, ya, Cadu than the na, eh, Tabimele, Cadu than the na dem hoben, Ladana, a columa, she nagged as with it was out. Rubadri, Jarusian, or do a talk, a go that a gun at Biaramana, Eragudima, Samu Biaramo, Ladana, Miasua, Alea, Cadda, no to our wale. Tasolution of Uzino, the Tabadon, no to our wado, Tilosu, eh, Yalomo. Those women are Yavino. Yabari Pian. That's the reason of the two. Paw, no?
Vida Rusa Padadi Donare. Ra Ponobosi, no, Vida Rusa Padadi Doyena. Vida Rusa Pada Asasi Dodranoma, Nabisi Deme, Nabisi de Tobebo, or Duma, Dila Matubono, Vida Rusa Padadi Dona. Okay, the mind does you know? Tone Sulebao. Timopia. Vida Rusa Padadi Dona. Vita Rusa Pada Dito, Vita Rusa Pada Sashito, Datuma, Nauna, Na Napisi, the Hoti Pi, Pawito, Rogo, Opado, Pato Sati, Dilapia. Pawito, Rogo, Opado, Pato Sati, Rosa Rusa, Pada Sashi, Danoma, Da Nabisi, the dead dobo, Vita Rusa Pada Dino, Vita Rusa Pada Sashi, Danoma, Nabisi, there, Erodudo, Don Nega, Pure Dive. So, Vida Rusa Padadi Dona go, Mayamana. At a Vida Rusa Padadi Dona. Vida Rusa Padadi Dogo, Woody Pinto, Vida Rusa Pada, Ezewa Madihi Dadu Hibo. At all, Daja Vida Rusa Padadi Dogo Pine. Nago Jaro, Nabise or Hodi, Pinamana. Vida Rusa Padadi Dona. Vida Rusa Pada Ezewa Madi, Dadu Hi, Nabise or Hodi. Eh, the mind don't answer. Imapia. At all, did he? Ari those in a woody pali sulebao, Pido, woody and nebulous of our domain. With the rusa badati do not. With the rusa bada isi wa madi he. Dadu he not pisio hoti. With the rusa badati do. With the rusa bada asasi do demma, but a no nine na nabisi the hoti pi. With the rusa. But I see one mighty he with the rusa, but I who go no. He that do now that do that do he that do my body now night not be say or not be see the hoardy pee, Babia. Not be see the other solution. Did do point yard without rusa, but I is one mighty he that do he so that Osan eh without rusa, but I did not know that bait on it. To do web on without the Zabada Sashi de Danama, not be seated. Erodima de Kumajanaga. Though ne made a chaloshi, eh? Though sing a bali gobe, with no, and ne be a mebono. Do a woodia bali de go, then be a umama demand na solution, eh? Without the Zabada de the Gelo da Nama Bau, no, Tito Sema Nama Bau, Tabaro, without the Zabada di do Naga, she do my machine, Eddie and Nala solution. Without Zabada di do. Without Zabada Sajodrana. Nabi say your solution. Nabi say, Nabi see the whole DP is a. Era solution. Nabi say also the ha. Odi, don't know Piedwai Bono. Don't never be there, don't know more who. Era the detame. Ubama, without Zabada di do gule, any diver. Without Zabada is Wamadi dad, is a Wamadi dad do his way. Any ha solution. Ta woody, don't know Piedwai. Woody go, and that beat up Piedwai. Don't nego, and that beat up Mahudo. At a low name, made it, low nego, low single, and that yeke bar, low same piano, and that be the solution, low nebby amabono. At all, the lesson my jalousy into a capital jitaro, the handy jalousy, low senate, low sing will be there, and then a woody be there, and then a jotry be door. Man, neither bono, at all, anyhow, go a quick charm, low sing made a solution, low nego made a solution, low net, yet, low no man, not, and not, other, ah, I didn't know you. เจียมาบ่เนาะเออดิอ้อมมาลอเนี่ยนับปิเสยอรูอบิเสยอรูดิหลุมิวไม่ยิไม่เสียอ่ะบ่เนาะทําไมโดนเนี่ยซะเว้ยมันมีบ่ล่ะมันมีบ่อีพะเออดิตะบอดิโหเพิ่นน่ะแม่ตามาบ่เนาะถ้าสมมุติอย่างเงี้ยเพิ่นน่ะชื่อตั๋วบ่เนาะ now the kuga, di lo di then the kuchin dwama bo. The kuchin dwara kama, yode yo bide kama, but the di taka bo. But we lo solution, bali pima. But we lo solution, bali pima. Di hari, dua, patama wibe go betala. Adi wiju sure kama. Da umatabara da but with the didiga we jubo kadu dana we jo but with all ga capable any
အဲ့ဒါကိုပုတ်ပြီးလို့ခေါ်တာပေါ့နိဗ္ဗာန်ပုတ်လို့ခေါ်တာပေါ့နော်ပုတ်ပြီးလို့အဝိဇ္ဇုဆိုပြီးတော့အဲ့ဒီထားတဲ့ပုတ်ဟာပထမဝိဘတ်နဲ့ပဲထားတယ်ပထမဝိဘတ်နဲ့ထားတယ်ဆိုလို့ချင်းအိုးဆိုလို့ချင်းဦးဇင်းတို့ဘာလေလို့သိရမှာလဲဆိုလို့ချင်းရေပေါ်မှာပေါ့နော်တမိုင်းတော်ဆိုရင်တော့ဘာလေဖြစ်မှာလဲအိုးဆိုရင်ပုံလေးပါပုံလေးတကယ်လို့နေကိတန်တာနဲ့အန်လို့ဒီလိုမျိုးထားရမယ်ဆိုလို့ချင်းအဲ့ဒါဘာလေလဲဆိုလို့ချင်းပုံလေးပါနပုံလေးပေါ့အာနဲ့ထားထားတယ်ဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်ဘာလဲဆိုလို့ရှိရင်ဒိဋ္ဌိလေဒါဟာအာကာဏန္တအတွက်ပေါ့နော်တခြားအာကာဏန္တမဟုတ်ဘဲနဲ့တခြားလေကိုကြတော့ဒီတိုင်းသွားမှန်းလို့မရဘူးဒါပေမဲ့သဘောကတော့ဘာပဲဆိုဆိုအဲ့ဒီပုံမှာပထမဝိဘတ်နဲ့ထားရမယ်ဤဆိုလို့ရှိရင်လည်းဤတိုင်းထားရမယ်ပေါ့နော်ဥဆိုလို့ရှိရင်လည်းဥတိုင်းအဲ့ဒီပထမဝိဘတ်မှာရှိတဲ့ပုံစံတိုင်းပဲထားရမှာပေါ့အဒါကဘာပြောရလဲဆိုလို့ရှိရင်ဒီပုံကဒီကိတ်ပုံကဘာလေလဲလို့သိဖို့ဆိုလို့ရှိရင်ဝိဇုဆိုတဲ့အခါမှာဦးဇင်းတို့ဟိုပုံပြီးကိုဘလို့ထားတယ်လဲကိုကြည့်ပြီးတော့ဒီပုံကဘာလေလဲလို့ကြည့်ရမယ်အဲ့တော့အခုပဝိသတိတိပဝေသောလို့ထားတဲ့အတွက်ကြောင့်ပဝေသနဲ့သီဘံကိုအောပြုထားတာနဲ့ပေါင်းထားတဲ့အတွက်ကြောင့်ဒီပဝေသဟာပုံလေလို့ဦးဇင်းတို့သိရပြီပေါ့နော်ပုံလေလို့သိရတယ်အဲ့တော့ဒါဆိုလို့ရှိရင်ပဝေသောမှာဘာတက်လဲဆိုတာကိုဘာတက်လဲဆိုတာကိုကြည့်ဖို့အတွက်ကပဝိသတိတိကိုပဝိသတိဆိုတဲ့အဲ့ဒီအာချကိရိယာကိုဓာတ်ပစ္စည်းခွဲရင်ရပြီပေါ့ပဝိသတိကိုဦးဇင်းတို့ဓာတ်ပစ္စည်းခွဲတယ်ဆိုလို့ချင်းဘယ်လိုခွဲမှာလဲပါရှိရှိသောဝိသတ္တပါရှိရှိသောဝိသတ္တပေါ့ဟိုမှာဝိသလို့ပြောအာပစ္စည်းတိဝိပါပေါ့နော်ဒါဆိုလို့ချင်းပဝေသောမှာလည်းပဲပပုပါဝိသတ္တဆိုတာသိပြီပစ္စည်းကတော့ तू ပြောတဲ့တိုင်းဒီလိုနဲ့ပါပစ္စည်းတဲ့မှာလဲဆိုလို့ချင်းနာပစ္စည်းအဲ့တော့အဲ့ဒီနတ်ပစ္စည်းရဲ့သာဒနာကဘာသာဒနာလဲလို့ကြည့်မယ်ဆိုလို့ရှိရင်ဝိဇုမှာဝိဇုဘာဝိဇုနဲ့ဆုထားတယ်လဲလို့ကြည့်လိုက်တော့တမန်တော်ဆိုတာဘာဝိဇုဆုထားတော့ပုဝိသတိဆိုတော့ကတ္ထုသာဒနာကတ္ထုသာဒနာဝိဇုအဲ့တော့ကိရိယာပုဂ္ဂိုလ်တခြားသဗ္ဗနံပုဂ္ဂိုလ်နဲ့မတွဲဘဲနဲ့ကတ္တဟောကိရိယာကိုကိကိရိယာဖြစ်စေအာချကိရိယာဖြစ်စေထားရတယ်ဆိုလို့ရှိရင်အဲ့ဒါသည်အဲ့ဒါဒီကတုတာရဏဝိဇ္ဇုဆိုတော့အဲ့တော့ပဝိသတိတိပဝိသောဟာကတုတာရဏကတုတာရဏဝိဇ္ဇုပဲပေါ့နော်ကတုတာရဏဝိဇ္ဇုဒါဆိုလို့ရှိရင်ပဝိသတိတိပဝိသောအဲ့တော့ဒါဝိဇ္ဇုဆိုပုခွဲကသိပြီပေါ့နော်အဲ့တော့ဓာတ်ပစ္စည်းကပပုပဝိသတ္တနပစ္စည်းအဲ့တော့ပဝိသနေပြီးတော့ပဝေသဖြစ်ဖို့ဆိုလို့ရှိရင်ဦးဇင်းတို့ကာရိယခဏခဏတွေးနေတဲ့ကာရိယကိုတော့ကာရိယလိုထက်တွက်နေနေပေါ့နော်ဥပမာနတ်ပစ္စည်းသက်ပြီဆိုတာနဲ့ဥစဉ်တို့အော်တိုမက်တစ်ဘာလို့ရမှာကာရိယကာရိယငဲ့ရမယ်နောက်တစ်ခုဗုဒ္ဓပြုရမှာအဲ့နာနုဘံကြည့်ရမယ်တမဲနာနုဘံကြည့်ရမယ်ပေါ့နတ်ပစ္စည်းလို့ပြောလိုက်ပြီဆိုတာနဲ့ဥစဉ်တို့နုပစ္စည်းမှနဝုပစ္စည်းမှတပါပေါ့နော်ကာရိယအမည်မဲ့မယ်နာနုဘံမချိမယ်ဒါပဲပေါ့နော်ဗုဒ္ဓပြုတာတော့တချို့နေရာတွေမှာပြုတာလဲရှိကောင်းရှိနိုင်ပါသေးတယ်အဲ့တော့ဒါဒီမှာကြလို့ရှိရင်တော့ပဝိသနေပြီးတော့ပဝိသဖြစ်ဖို့အတွက်ဘာလုပ်ရမလဲဆိုလို့ရှိရင်ဘုဒ္ဓပြုရမှာဘုဒ္ဓပြုရမှာဒါပဲပေါ့ဒါဆိုလို့ရှိရင်ဦးဇင်းတို့မခက်တော့ပါဘူးကဲအဲ့ဒီပဝိသတိပဝိသောကိုဝိဇ္ဇုဆိုအနက်ပေပုတ်ခွဲရုပ်တွေ့အောင်တမိုင်းတော်ဆိုရင်တော့တမိုင်းမိုက်ပိတ်တာတင်မပြန်ပဝိတ္တိတိပဝိသောပဝိတ္တိဝင်တ္တိဣတိထိုးကြောင့်ပဝိသောဝင်တ္တိမိဤဝင်တ္တိမိဤပဝိသောကပဝိသောကပရှိရှိသောဝိတာဒနာပစ္စည်းဖြစ်ပြီးသောကိပုပင်ပဝိတ္တိတိကကတုတာရဏကိဝိတုပါဗျာ။ဟုတ်ကဲ့မှာနော်ဗျာ။ကျုပ်တွက်မယ်ဒီမှာပဝိသောကိုပဝိသောကပါရှိရှိသောဝိတာတဲ့ဝိတာရဲ့ဒဏ္ဍကပါတယ်ပဝိသနေတမိုင်းပဝိသနေအဲ့မှာဝိတာပဝိသောပဝိသနေပဝိသောကပါရှိရှိသောဝိတာတဲ့ဝိတာကပဝိသနေဝင်ခြင်းဟူသောအနန္တဓာတ်အမူမဲ့ဓာတ်တော်ကြီးဝိတာရုဇပဒာတိတော်နာဟုသောတုတ်ဖြစ်ဝိတာတဲ့နောင်နာပစ္စည်းတကာရိတာနဲ့ကာရိတဝိယကွာကာရိအမိမေရမှာတော့ဗျာကာရိတဝိယနာနုဘံနာဟုသောတုတ်ဖြစ်ဝ
ရောဂောမှာဘာတက်လဲလို့သိဖို့အတွက်ကရူဇက်တီတို့ဒါသိနေပြီဆိုတော့ရူဇက်တီဟာရူဇက်တီကိုဓာတ်ပစ္စည်းခွင့်ဘယ်လိုခွင့်မလဲဆိုလို့ရှိရင်ရူဇက်တီကရူဇက်တာရူဇက်တာအပစ္စည်းတိဝိပါပေါ့တင်ပါဗျာတိဝိပါဒါဆိုလို့ရှိရင်ရောဂောမှာဓာတ်သည်ရူဇက်တာရူဇက်တာရူဇက်တာလို့သိပြီအဲ့တော့ဒါဆိုလို့ရှိရင်ပစ္စည်းကတော့ဘာပစ္စည်းလဲဆိုလို့ရှိရင် ဒီမှာနာပစ္စည်းလို့ပြောတဲ့အတွက်ကြောင့်နာပစ္စည်းပေါ့နာပစ္စည်းပေါ့အဲရောဂောဟာရုဇတာနာပစ္စည်းဖြစ်သက်ထားတယ်ပေါ့အဲ့တော့နာပစ္စည်းလို့ဘယ်လိုသိရတယ်လဲဆိုလို့ရှိရင်ဥမာပစ္စည်းကဣတို့ဥတို့အဲ့လိုမျိုးမပါဘဲနဲ့ပစ္စည်းပြောင်းနေတယ်သုံးစုံညာလဲပဲရုရဲ့ဥကအောဖြစ်နေတယ်ဝုဒိရောက်နေတာကိုထောက်ဆောင်တော့အားဖြင့်အဲ့ဒီပြောင်းနေတဲ့ပစ္စည်းဒီနာပစ္စည်းလို့သိရတာပေါ့ဒ
lo phit do a lo so lo yin za ne na ne paung ne so lo shin ujin lo ba phit ma le so lo shin ro sa phit do ma ro sa de ma lo chin da ga lo chin da ro ga lo chin da shi da ya da ga ujin lo ba ro sa be shi de a lo a di za gwe ko ga pyu de lo sha ya ma bo no de ma bya da ujin lo ma tin ya de a di lo ko ro di lo mhat le ya ကကစစာနံပေါ့ရမဆုမှာတော့ရေးပေးထားလိုက်မယ်ပေါ့နော်ကကစစာနံတဲ့ကကစစာနံပေါ့စစာနံတင်ပါဗျာကကစစာနံစကိုကပြုမယ်စခွဲကိုကပြုမယ်ဒါကနောက်မှာတော့ဘာရှိရမလဲဆိုလို့ရှိရင်သူ့ရဲ့နိမိတ်ကဘာလဲဆိုနာနုဘန်ရှိတဲ့ပစ္စည်းနှောင်းအောင်ပါပေါ့နော်နာနုဘန်ရှိတဲ့ပစ္စည်းနှောင်းအောင်အဲ့တော့သူပြောတဲ့အတိုင်းဒီမှာကြိုက်တယ်ပေါ့နော်ဟိုဝိသရုစပဒတိတော်နာနဲ့နာပစ္စည်းသက်ထားတယ်အဲ့တော့နာနုဘန်ရှိတဲ့ပစ္စည်းနှောင်းနှောင်းနေတယ်အဲ့ဒီနှောင်းတဲ့အတွက်ကြောင့်ဦးဇင်းတို့ကအခုဒီမှာဈာရှိနေတယ်ဆိုတော့ကားလို့မှာပေါ့ကားလို့မှာပေါ့ဒါဆိုလို့ရှိရင်ဦးဇင်းတို့ရောဈာရပြီဆိုလို့ရှိရင်ရောဈာရပြီဆိုလို့ရှိရင်အဲ့ဒီဈာကိုကားပြုတယ်ပေါ့နော်ဒါပေမဲ့ဒါကတော့ပုံမြင်အောင်ရင်ပြောလိုက်တာပေါ့နော်တကယ်ကရူဥကို OOD ပြုပြီးတဲ့အခါမှာကကစဇာနံတို့ဖြင့်ဈာကိုကားပြုအဲ့ဒီကားပြုပြီးတော့အခါမှာကနောင်းအလိုကတ်လိုက်ပေါ့နားမှာရှိတဲ့အလိုကတ်လိုက်ပေါ့နော်ဇာအလိုကတ်ကတ်ပြီးတော့မှမပြုတ်နဲ့ပေါ့ဘာကြောင့်လဲဆိုလို့ရှိရင် तू ကနိမိတ်ကြောင့်လို့ပြောတာဟုတ်နိမိတ်ကြောင့်ပြောရမှာလို့အဲ့ဒီအလေးကြံတာမှဒီအဒီနာကနေပြီးတော့နာပစ္စည်းကနေပြီးတော့ဖြစ်လာတဲ့အာအဲ့ဒီအဒီပင်နာနဲ့တူတူပဲမဟုတ်လို့မကတ်သေးပဲနဲ့ထားပြီးတော့မှကကစဇာနံဟူသောသူဖြင့်နောင်းနာပစ္စည်းကြောင့်ဓာတုံဇာကိုကားပြုကအလိုကတ်ရောဂါဖြစ်ပြီပေါ့နာငယ်သေးတဲ့သူ့ဘက်ကိုအောပြူရင်ရောဂောဆိုလို့ရှိရင်ဦးဇင်းတို့ကရောဂောကိုတွေ့တဲ့နေရာတိုင်းမှာဘာလီလဲလို့မေးတယ်ဆိုလို့ရှိရင်ဦးဇင်းတို့ဒီနေရာနေမှတ်လို့ရပြီဘာလီလို့မှတ်မလဲရောဂောဆိုရင်တော့ပုံလိမ်ပါဗျပုံလိမ်ပဲပေါ့နော်ကဲဒါဆိုလို့ရှိရင်ဦးဇင်းတို့လေလဲသိပြီအကတုသာဒနာလဲသိပြီပေါ့နော်ကဲဒါဆိုလို့ရှိရင်ဒီမှာကြီးရောဂောကိုဝိဂျိုဆိုအနက်ပေးပုတ်ခွဲပြီးတော့ရုတ်တွက်လိုက်ပါဦးတင်ပါဗျာရောဂါကရူသတိရဟုတ်တယ်ရူသတိနာကျင်တတ်ဤအဲဘောပါဠိဆိုလိုက်အောင်မယ်ဒီမှာရူသတိတိရောဂောရူသတိတိရောဂောရူသတိနာကျင်တတ်ဤဣတိထိုးကြောင့်ရောဂောအဲရောဂောရောဂါမြီဤရောဂါမြီရောဂောနာကျင်တတ်သူပေါ့အဲဆိုတော့ယင်ရောဂောကရူသဒတ်နာပစ္စည်းဖြင့်ပြီးသောကိပုတ်ဟုတ်သူကကတုတာဒနာကိဝိတုပါဗျာ
ရူဇတိတိကကတုသာဒနာရူဇတိတိကကတုသာဒနာကိဝိကျုကိဝိကျုရူဇတိတိရောဂော၌ရောဂောကိုရူဇအဲတရောဂောကိုရူဇတိရူဇတိပြီးတော့ယင်းရူဇတတာတိရူဇရောဂေနာကျင်ခြင်းဟူသောအနေ၌ဝိတ္တိဖြစ်၏အဲ့ဒါပြီးတော့ယင်းသူ့ကိုရူဇကိုဓာတ်အမိမဲ့ဓာတ်အမိမဲ့ပြီးလို့ရှိရင်သူ့ကိုဓာတွန်အဝချေဓာတွန်အဝချေပြီးတဲ့အခါကျတော့သဗ္ဗတောနဝုဟမ်တပိုင်းဝိသရူဇကြောင်းဝိသဝိတင်ပါဗျာဝိသရူဇဗရာတိတော်နာနဲ့ရူဇဓာတ်နောင်နာပစ္စည်းတဲ့နာပစ္စည်းတက်ပြီးတဲ့အခါကျကာရိတံဝိယနာနုပန်တော်ဟူသောတုတ်ဖြင့်နာနုပန်ရှိသောပစ္စည်းကိုကာရိကိုကဲ့သို့ငဲ့ကာရိကိုကဲ့သို့ငဲ့ပြီးတဲ့အခါကျတော့နာအနုပန်ကိုခြေမယ်ဖေ။နာအနုပန်ဆိုတော့ကာရိတံနောလောပန်ဟူသောတုတ်ဖြင့်နာအနုပန်ကိုခြေ။နာအနုပန်ကိုခြေပြီးတဲ့အခါကျတော့ရူဇာရာခင်ဥကျင်းမယ်ရူဇာ။ကျင်းပြီးတော့အဲ့ဒါကိုအတန်ယောဂန်တတဟုတ်ဒီကာရိတေဟူသောတုတ်ဖြင့်နောက်ကာရိပစ္စည်းနှောင်းသောကြောင့်ရှေ့ရူအစဥကိုအောဝုဒ္ဓိပြုအောရုဒ္ဓိပြုပြီးရာပြီးကိုနောက်အောတုကအဲ့ဒါဆိုရင်တပြီးတော့အောရောဇနဲ့ဟိုအပစ္စည်းဖြစ်သွားပြီဖေနာရဲ့အပေါ့အဲ့ပြောရင်ကကစဆန်နဲ့ဟူသောတုတ်ပြင်းနာအနုပံရှိသောပစ္စည်းနှောင်းသောကြောင့်ရှေ့ဓာတွန်စာပြီးကိုကာပြုကာပြုပြီးတော့ကာပြီးကိုနောက်အာတုကအဲ့ဒါဆိုရင်ရောဂါဆိုတဲ့ကိတ်ပုတ်ဖြစ်သွားမယ်အဲ့ဒါဆိုတတိတာနဲ့နန်ငယ်နန်ငယ်ပြတိဝိပက်တဲ့တိဝိရဲ့တက်ပြီးတော့ယင်တိဝိပက်ကိုသောတုံနဲ့အောပြူအောပြူပြီးတော့ဂါခွင်းချေကတ်ဆိုရင်ရောဂါကပြီးပါခင်ဗျာရောဂါကပြီးကဲတမိုင်းတော်များစပဲရောဂါကိုတစ်ခေါက်ဆိုလိုက်ပါဦးသူ့မှာတော့ကာကာစဆာနန်လေးကိုအထုမှန့်ရမှာပေါ့နော်ဒီမှာဗျာရုပ်ပဲတွေ့ရမှာလားဗျာအာတမိုင်းဆိုပါလေကိုလုံးပါဒီမှာဗျာရူဇတိတိရောဂောရူဇတိနာကျင်တဲ့ဤထောကြဤတိထောကြရောဂောရောဂာရောဂာမိဤနာကျင်တဲ့သောယောဂာရောဂောကရူဇာတဲ့နာပစ္စည်းဖြစ်ပြီးသောကိတ်ပုတ်ရူဇတိတိကကတုတာဒနာကိဝိကျောပါဗျာရောဂောကိုရူဇာဒီရူဇာတတာဒီရောဂေနာကျင်ခြင်းဟူသောနေ့၌အဓာတ်အမိမဲ့ဓာတွန်ခြေအခြေပြီးတော့ဝိဒရူဇာဗရာဒီတော်နာဟူသောတုတ်ဖြင့်ရူဇာတဲ့နောင်နာပစ္စည်းသက်ကာရိတံဝိယနာနုပံတော်ဟူသောတုတ်ဖြင့်နာအနုပံကိုကာရိုက်ကိုကဲ့သို့ငဲ့ကာရိတံနောလောပံဟူသောတုတ်ဖြင့်နာအနုပံကိုခြေအတန်ယောဂေတတဝုဒ္ဓိကာရိတေဟူသောတုတ်ဖြင့်ရူဤဥကိုအောဝုဒ္ဓိပြုအောဝုဒ္ဓိပြုပြုလိုက်တော့ရောဇာဘုရားကရောဇာနဲ့အာနဲ့ကြံငယ်အာနဲ့ကြံငယ်ပြီးတော့ကကဆဆာနဲ့ဟူသောတုတ်ဖြင့်နောက်နာအနုဘံရှိသောကြောင့်ဓာတွန်ဇာကိုဂပြုရောဂနဲ့အာနဲ့ဂအာတုကက်ရောဂနဲ့ငဲ့တိတက်တိဝိဘကိုအောပြုရောဂောကပြီးပါဗျာဒါဆိုလို့ရှိရင်ဦးဇင်းတို့ရောဂကိုတော့ကကစာစာနာလေးကိုမှတ်ထားအောင်ဗောနော်အဲ့တော့နောက်တစ်ခုတော့ဥပ္ပစတိတိဥပ္ပါဒောဥပ္ပါဒောမှာဘာတန်းဆိုတာကိုသိဖို့အတွက်ကိုဦးဇင်းတို့ကဥပ္ပစတိဟိုခွဲရမှာဗောနော်ကဲဓမ္မတုံနေတော့တမန်တော်ဘယ်ရောက်လဲရှိတယ်ဗျာဥပ္ပဇ္တိကိုဓာတ်ပစ္စည်းခွဲပါဦးဥပ္ပဇ္တိကဥရှိရှိသောဗဒ္ဓတဲ့ရပစ္စည်းတိဝိပဲဗျာဥရှိရှိသောဗဒ္ဓတဲ့ဓိဝါဒီရပစ္စည်းတိဝိပဲကဲတမန်ကိယုံမတွက်ခင်ဥပ္ပဇ္တိတွေအာချက်ယုံအရင်တွက်လိုက်ပါအာချက်တော့ဗျာတင်ပါဥပ္ပဩပိသတိကိုဥရှိရှိသောဗဒ္ဓတံဗဒ္ဓတတာတိဗဒ္ဓတတိကတိမိလာချင်းဟူသောအနန္တဝိတ္တတိဖြစ်၏ဓာတ်အမိမဲဓာတွန်ချေ
Wutamana pisopani hudo dopshi patatan na wutama wuba pratapo Pratama bara ega wodi wiba de diwa di dojo hudo dopshi patatan na ya pisi de Tatagatarisa hudo dopshi ya pisi gu Tadundani de gua sabu Para dweba watani hudo dopshi de dida pani za dwebo la Suro อ่ะส่วนอุปัสสติก็ปี้ป่ะเนี่ยถ้าสมมุติว่าอุปัสสติอุเชษิตอปะฏะยะปิสมมุติว่าดิอุปาโดมาแล้วเวอุเชษิตอปะฏะเดนับปิสิบ่อะแล้วอุปัฏฐานากะนี่ปิ๊ดอุปัฏฐะอะบ่เวนากูว่าคุณเนี่ยว่าอะลงเนี่ยไล่บ่อะแล้วปะด้วยบ่ล่ะอ่ะไม่ทุซ้ําบ่เนาะปะด้วยบ่ล่ะอะแล้วป้ามาอาภิพุโหลดิอะล่ะบาเนลงมาแล้ว อ้าวอ้าวลูกอืมป้ามาป้ากูป้าเพียงบ่รู้ลงมะแลป้ากูป้าผิดอ่ะหัววุฒิลงล่ะนี่เพียงอาตันโยกันตะตาอาตันโยกันตะวุฒิการีเนี่ยมาไอ้ไสอากูอาวุฒิปิ๊ดมั้ยเออุปาทานี่ปิ๊ดอุปาทาผิดจนด้วยบ่ลาไล่เองอุปาทาผิดพี่พอแกล้วไปนะได้มั้ยโดนเนาะสวงอ๋อเต็มมาเพียงอู้ อุปิสติติอุปาทโอุปิสติติผิดแต่อิอิติทูจังอุปาทโอุปาทามีอิอุปาทโอผิดแต่ตอเตยอุปาทโอกาอุเชษิตอปะทาตนะปะสีผิดปี้ตอเกยปุอุปิสติติกากตุตาตนะอเกวิจุบาเปียอุปาทโอุปาทโอ อุบาโดตัวมันเนาะเปียอุบาโดกะอุเชษิโดปะทาตะตาดิปะทาปะทาตะดิกะเตมิลาจิงหูโดนันนาวุตติติภิอิตะอมิเมตาตุนฉิวีตารุสะปะทาดิโดนาหูโดตุภิปะทาตะนานะเปสีตะอิกาวิตันวิยานานุปันโนหูโดตุภินะเปสีโกกะไรโกเกตุงเหกาวิตานะโนโลปันหูโดตุภิณะอนุปันโกฉิ อาตันโยกันเตตาวุฒิการิเตหูโดตุภิณนาเปสีนองโดจังตะอิอสานาชิโดปาอิอากูอาวุฒิปิอาวุฒิปิปะราฑิวาวอฐานิหูโดตุภิตะทีดาฑิโปปะละโซอุปนะเยปะรันธาตุนฑะอะตุกะโซรอุปปาทายะตะทีดาณังเงติตะติวะกูออปิฑะขวินฉิกะอุปปาโดกะปี้บะเนี่ยอุปปาโดกะปี้ ทำไมดอมยังเสียบยาเลยเนาะเดี๋ยวมาพี่ยาอะไรพี่อ่ะอืมอ่ะเราโอ้เลือดหาสูตรเช่นไรอุ้ยเราตะเข้าในตัวเนาะเนาะทูเรหาสูตรเช่นไรทำไปเราตรวจจาระเนาะอ่ะเราแกน่าจะคุยตัวผู้จะดีดีแพทย์ตัวเลยอ่ะเราทำไมดอมมีกูทำไมพี่อ่ะอ่ะเราผู้จะดีกูจีบีเราแพทย์ตัวมาบาดเจ็บสูตรเช่น พูดได้แต่เออพูดได้ดีมาดีตัวก็อุตส่าห์รู้จักประเด็นนับเป็นสิ่งใดเลยส่วนนับเป็นสิ่งพูดได้นับเป็นสิ่งเออพูดได้นับเป็นสิ่งนับดูเป็นกุศลเลยส่วนนี้อาบเสียตัวแต่ส่วนนี้พูดว่ากันในปีเดียวพัฒนาเพียงใดผู้อื่นก็โอ้ดีอยู่ได้เลยไม่ใช่กูบอกนับเป็นสิ่งใช่ไหมโอ้ดูแลไม่ดีกูแล้วแต่ก็ตาเนี่ยตาด้วยบ่อลายอยู่เนี่ยแหละไม่ปีเดียวบอกเนาะอู้กูอาบอยู่ ว่าด้วยบ่อลาดามาพัฒนาเพียงมาบ่แต่แกนั้นอยู่ปีโป้สุดโลชินผู้อู้กูแลอาเพียงลงมาแม้ตากูแลด้วยบ่อลาแม้เออไอ้นี่นึกกูลงมาอุตส่าห์ตราเซียนไม่รู้ดอกตู้ตู้ตีชาไม่ใช่แต่ด้วยจังกว่าสิด่าดูตู้จีนน่ะผู้ซ่าอีตะคูลงกูพัฒนาปิไล่ละเออดีมาสุดโลชินน้ําปิสีหน้องต่อแล้วเป้ผู้มาอู้ชินนี่แหละไอ้อู้กูโหดิไม่ปิกูสุดาวแล้วหม่นทาบ่เนาะเออน้ําปิสีชื่อแต่โหดิปิดาเราไม่เข้ากูดีมาพัฒนามาสุดโลชินอุตส่าห์ โอดีเอ็นเนี่ยมาด้วยเอาเนาะโอดีเอ็นเนี่ยมาด้วยเอาอู้เอาไอ้ผู้ซ่ากูพัฒนาปิดาเราก็สิด่าดูตัวจีเนี่ยผู้ซ่าอีกูพัฒนาปิแม่เออทำไมต้องมีกูย่าเนาะเต็มมาพี่อ่ะเราพัดตัวกูตัวแหล่งเนาะเต็มมาพี่อ่ะอ่ะคือสิผู้เด็ดดีดีพัดตัวผู้เด็ดดีผู้เขาจะผู้เด็ดดีดีพัดตัวผู้เด็ดดีที่เด็ดอีอีดีโทจังพัดตัวพัฒนามีอีพัดตัว ที่เด็ดด้วยที่เด็ดด้วยที่เด็ดโตด้วยที่เด็ดโตไอ้ยาบ้าพี่อ่ะอ่ะสวย
ဖတ်တော့ကဖုဒတနာပစ္စည်းဖြင့်ပြီးတော့ကတုတာတနာကိဗုပါဗျာဖုဒတိကကတုတာတနာကိဝိကျောပါဗျာပြီးတော့ဖတ်တော့ကဖတ်တော့ကဖုဒတတာဒီဖုဒတတိတံဖတ်ဘာကဖုဒတနေတွေ့ထီခြင်းဟူသောအနန္တဝတ္တတိဖြစ်ဤဒါနိမေဓာတုံချေဝိတာရုဇပဓာတိတော်နာဟူသောတုတ်ဖြင့်ဖုဒတနာနာပစ္စည်းတ ကာရီတံမကကာရီတံဝိယနာနုပံတော်ဟူသောတုတ်ဖြင့်နာပစ္စည်းကိုကာရိုက်ကိုကဲတုံရဲ့ကာရီတံနဲ့နောလောပံဟူသောတုတ်ဖြင့်နာအနုပံကိုချေစပြီးပါပြီဆိုရင်ကွာစီဓာတုတုတ်ကြီးဖြင့်ဖုတကိုဖတ်တာပြုပါဗျာနေပရံယုတ်တိဖြင့်တနောက်အတုကအဲဆိုဖတ်တာပြုပါပါဗျာတိတနငဲ့တိတတိဝိဖက်ကိုအောပြုတကွင်းချေကဖတ်တော်ကပြီးပါဗျာ အဲ့တော့လွယ်ပါတယ်ပေါ့နော်ဖတ်သားနောက်တစ်ခါဥစ္စတိတိဩကောအမိုက်တော်ဆုံးရတော့တင်ပါဗျာဥစ္စတိဥစ္စတိဥစ္စတိတိမှာဥစ္စတိကဘာတက်လဲဥစ္စဝဆပါဗျာဒါမှဥစ္စဆိုရင်ဆိုတော့ရှင်ရတော့ဝဆဖြစ်မှာပေါ့တင်ပါအဲ့တော့ဒီမှာတော့ဆိုတာမဟုတ်ဘူးလား မပေါင်းစုလေလို့ပြတာလေဒါသူကဥစ္စာဥစ္စာပဲတမိုင်းဟုတ်တယ်မဟုတ်ဥစ္စာတတ်ပဲပေါ့နော်အချက်ကမှလည်းမတူဘူးပေါ့နော်အဲ့ဒါကတမိုင်းအဲ့ဒါကဥစ္စတေဆိုအဲ့ဤလို့သွားတာလေတင်ပါဗျာဟိုဟိုကမဟုတ်ဥစ္စတိမဟုတ်လေဩဩကစဥစ္စတေကကံမယုတ်ပုံစံလေတမိုင်းတင်ပါဗျာတင်ပါကံမယုတ်ပုံစံအဲ့ဒါဥစ္စတေဆိုအဲ့ဒါတော့ဝါကိုဥပြုထားတဲ့ပုံစံနဲ့သွားတာပေါ့နော်အဲ့တော့ဒီမှာတော့
ဥစကဟိုဝဆကတော့မဆိုးချင်းအနဲ့ကိုဝိယတိယံဝဆယံနဲ့သွားမှာပေါ့အဲ့တော့ဒီဥစကတော့အဲ့ဒီတိုင်းမဟုတ်ဘူးနော်အဲ့တော့ဒါဆိုလို့ရှိရင်ဒါဥစတတ်ပေါ့နော်ဥစတတ်နာပစ္စည်းပေါ့ဥစတတ်နာပစ္စည်းဥစတတ်နာပစ္စည်းဆိုတော့အဲ့တော့ဥစဉ်တော့နာလို့မရေးတော့ပါဘူးအားလို့ပဲရေးလိုက်တော့မှာနော်ဥစတတ်နာပစ္စည်းအဲ့တော့အဥကနေ off ဖြစ်ခြင်းနဲ့ဒါကဘာလို့ရုပ်ပဲလဲဘုဒ္ဓပြုပဲဘုဒ္ဓပြုပဲဒါဆိုလို့ရှိရင်ဩစရပါတယ်ဩစကနေပြီးတော့ဥစဉ်တော့ဩကဖြစ်ခြင်းနဲ့အဲ့တော့စကိုကပြုခြင်းနဲ့ဆိုတော့ကကာသာသနာကကာသာသနာဟိုအဲ့ဒီကကာသာသနာကကာသာသနာကကလည်းပြုတယ်ကလည်းပြုတယ်ကပြုတာကဘာကာဒီကိုပြုတာလဲဆိုလို့ရှိရင်ဓာတ်တော့ဇဆိုတဲ့ဇဆိုတဲ့ကာဒီကိုပြုတာကပြုတဲ့ကာရိယကဘယ်ကာရီကိုပြုတာလဲဆိုလို့ရှင်အင်းဟုတ်တယ်စကိုစကာရီကိုပြုတာပေါ့နော်အဲ့တော့ဒီမှာစကာရီရှိတဲ့အတွက်ကြောင့်စကိုစဒီဟုသောကာရီကိုကဆိုတဲ့ကာရိယပြုမယ်ပေါ့ဒါဆိုရင်ဩကဖြစ်ပြီပေါ့နော်ကအာလုကံဩကဖြစ်ပြီပေါ့အစအတိုင်းရောဂအတိုင်းနဲ့အတူတူပဲပေါ့နော်အဲ့တော့ဒါဒီဩတွေ့ပြီဆိုတာနဲ့ဩဝိတွေ့ပြီဆိုတာနဲ့ तू ကဒါကြီးဖြောက်ထားမှာဟုတ်စမိုးဘက်မှာရတဲ့ဒီဥစတိတိပါမှာမဟုတ်လေဩကောပဲတွေ့မှာပေါ့လေဩကောလို့တွေ့ပြီဆိုလို့ရှင်ဩဒီဒါဆိုလို့ရှင်ဒါဥကနေပြီးတော့လာတယ်လို့သိရမှာအဥကနေပြီးတော့လာတယ်ဆိုတဲ့အနေပြီးတော့ဩဝုဒ္ဓိပြုတယ်ဆိုတဲ့အနေပြီးဒီမှာဝုဒ္ဓိပြုနိုင်တဲ့နာနုပံပါတဲ့ပစ္စည်းပါမယ်လို့သိရမှာဒါဆိုလို့ရှင်ဥစဉ်တို့ဥနဲ့နာနဲ့တွေ့ပြီဆိုလို့ရှင်ဒီကကိုတွေ့တယ်ဆိုရင်ကဒီလည်းပဲဥပမာနဝုကနေဖြစ်တဲ့ကလည်းအကလည်းရှိနေနိုင်မယ်ဒီမှာတော့စကနေပြီးတော့ဖြစ်တဲ့ကပဲလို့ဥစဉ်သိရမှာပေါ့နော်ကကစစနဲ့ဒါဆိုလို့ရှိရင်ဒါဩကလို့မြင်တယ်ဥစလို့ဥစဉ်တော့ပြောင်းမြင်ပေးရမှာပေါ့နော်မွေးရင်တက်ကိုသိဖို့အတွက်အတူကဟိုဒီဘက်ကအခုကတော့ဥစတိနဲ့တွေ့လို့မလို့ဩကမှာဥစတက်လို့သိတာကိုစမွဲခန်းနဲ့ကြတော့ဥစတိတိမပါတော့ဘူးဩကလေးပဲလာဩကလာတယ်နော်ဥဒီဒါဆိုလို့ရှိရင်အမဩဒီဝုဒ္ဓိပြုထားတယ်ဒါဆိုလို့ရှိရင်ဥကနေလာတယ်ကဒီစဘယ်ကနေပြီးတော့လာနိုင်တယ်လဲကိုစဉ်းစားလိုက်တော့ဝုဒ္ဓိပြုထားဆိုတော့ပစ္စည်းတစ်မျိုးမျိုးကနာနုပံပါတဲ့ပစ္စည်းဖြစ်ရမယ်ဒါတော့မနီတို့ဆိုပြီးတော့ဤလည်းမရှိဘူးနုဆိုပြီးတော့ဥလည်းမကြံဘူးဆိုရင်ဒါအဆိုတော့နပဲဖြစ်မှာပေါ့ဒါဆိုလို့ရှင်နပစ္စည်းဒါတအဲ့ဒီစကိုကပြထားတယ်လို့ဒီလိုမျိုးမှတ်ရမှာပေါ့နော်အလေးအကျင့်ပေါ့တမိုင်းဟိုဟိုဒီလိုပဲဟိုရုတ်တွယ်ရင်းနဲ့ပြောင်းလဲမှုကိုမှန့်ပြီးတော့ပဲဥစဉ်တော့ဓာတ်ပစ္စည်းတွေကိုခေါ်ရမှာပေါ့အဲ့ဒီအလေးအကျင့်ရလာပြီဆိုလို့ရှင်နောက်ကြလို့ရှင်လည်းအဲ့လိုမျိုးမှန့်စရာမလိုပေါ့ပထမဥစဉ်ပထမစမင်ခါစတင်ယူခါစမှာတော့ဒီလိုပဲတင်ငေတနဲ့မှန်ရပြူရနောင်ကြလို့ရှိရင်တော့ तू
ကိုယ့်အကိုအာယုထဲမှာရလာပြီဆိုတာနဲ့အသာကြည့်လိုက်တာနဲ့ဘယ်နေရာမှာလုံးထားတယ်သူ့ရဲ့အလုံးကြည့်လိုက်ပြီဆိုတာနဲ့တန်းပြီးတော့ဓာတ်ပစ္စည်းတွေကသိလာမှာပေါ့နော်အဲ့တော့အဲ့ဒီသိလာတဲ့အဆင့်ကိုရောက်ဖို့အတွက်တော့ပထမဦးစွာတော့ဒီလိုပဲဒီပစ္စည်းရဲ့သင်္ကေတလေးတွေအဲဒီဝိုဒီရဲ့သင်္ကေတလေးတွေရုပ်တွေ့ရဲ့ပြောင်းလဲမှုဟာလေးတွေနဲ့မှန့်ပြီးတော့ပဲဒီလိုပဲပုံဖော်ရတာပေါ့နော်တမန်အဲတမန်ကြီးအောကောကိုဝီဂျိုဆိုအနက်ပေးပုတ်ခွဲပြီးတော့ရုပ်တွေ့အောင်ဥစတိတီအောကောဥစတိပေါင်းစုတတ်ဤဣတိထိုးကြောင့်အောကောဩဃမိဤအောကောနေရာဤအောကောကဥစတဲ့နပစ္စည်းဖြစ်ပြီးတော့ကိတ်ပုဥစတိတီကကတုတာဒနာကိတ်ဝီကျူအောကောကဩဃောကိုဥစတတာတိဥစတတာတိသမဝါယိသမဥစသမဝါယိပေါင်းစုဥစတဲ့သမဝါယိပေါင်းစုခြင်းအနက်၌ဥစသမဝါယိပေါင်းစုခြင်းဟူသောအနက်၌ဓာအမိမဲဓာတော်ချေဝိတာရုစပဒါတိတော်နာဟူသောတုတ်ဖြင့်ဥစတဲ့နောင်နပစ္စည်းတဲ့ကာရိတာကာရိတံဝိယနာနုဘန္တောဟူသောသုတ်ဖြင့်နပစ္စည်းကိုကာရိကဲ့သို့နှင့်ကာရိတာနံနောလောပံဟူသောသုတ်ဖြင့်နနုဘံကိုချေအတံယောကန္တတာဝတိကာရိတိဟူသောသုတ်ဖြင့်နောက်ကာရိပစ္စည်းနောင်သောကြောင့်ဒိတ်အစဥ်ကိုအောဝုတ်တိပြုကာကာစဇာနံဟူသောသုတ်ဖြင့်နောက်ကာရိပစ္စည်းနောင်သောကြောင့်ဓာတော်စကိုကာပြုကာအာတုကဲ့နံငယ်တိတတိဝိဘကူပေါ်ပြူဩကခွင်ကြီးကဩကောကပြီးပါဗျာဒါဆိုလို့ရှိရင်ဒီဩကောကလည်းပဲလေနေနဲ့ဆိုလို့ရှိရင်ပုံနေပဲပေါ့နော်အဲ့တော့ဥစတွေကတော့ဒီရဲ့ဓာတ်နဲ့ကိုတော့ဥစဉ်တော့ခဏခဏမတွေ့ဘူးပေါ့နော်ဟိုအဲ့ဒါကြတော့သူ့တော့တုတ်ထားပြူထားပေါ့နော်အဲ့တော့သမဝါယီပေါင်းစုခြင်းအနေနိုင်လို့ဒီလိုမျိုးမှတ်ထားကဲနောက်တစ်ရုပ်သွားအောင်ဘဝတိတိဘာဝောဘဝတိတိဘာဝောအဲရောက်လာပါတယ်တမိုင်းတွန်လင်းတွန်တင်မဗျာအဲဘဝတိတိဘာဝောဘာဝောကဘာဓာတ်ဘူဘူဓာတ်ဗျာနဲကဲရဘူဓာတ်နပစ္စည်းဘူဓာတ်နပစ္စည်းကဲဒါဆိုလို့ရှိရင်ဥဂျိုဆိုအနက်ပေးပုတ်ခွဲရွတ်တွေ့အောင်တင်မဗျာဘဝတိတိဘာဝောဘဝတိဖြစ်တတ်ဤတိထိုးကြောင့်ဘာဝဘာဝမိဤဘာဝဖြစ်တတ်သောဖြစ်တတ်သောတရားပါဗျာဆိုဘဝတိတိဘာဝကဘာဝကဘူတ္တနပစ္စည်းဖြစ်ပြီးသောကိတ်ပုဘဝတိတိကကတုတာဒနာကိတ်ဝိจุဆိုဘာဝဘာဝကိုဘူတ္တာတိဘူဘူတ္တိဘူဒ္ဓတိတထာယံထင်ရှားရှိခြင်းအမှန်သာဝတ္တတိဖြစ်၏ဓာတ်အမိမဲ့ဓာတ်မိမဲ့ဓာတ်တော်မချေရာဝိတာရုစပဒာတိသောနာဟုသောတုတ်ဖြင့်ဘူဒ္ဓနာနာပစ္စည်းတံတာရိတံဝိယနာနုပြန်သောဟုသောတုတ်ဖြင့်နာအနုကနာပစ္စည်းကိုကာရိတ်တူကဲ့သို့ငယ်ကာရိတာနံနောလောပံဟုသောတုတ်ဖြင့်နာအနုပံကိုခြေအတံယောကံတတဝုဒိကာရိတေဟူသောတုတ်ဖြင့်ဘူဤဥကိုဩဝုတိပြုဩအဝတရေဟူသောတုတ်ဖြင့်ဩကိုအဝပြုသိချပြီလားဩအဝနေဩမဟုတ်ဘူးမဟုတ်ဗျာဒါကနေဟိုတေအဝါယာကာရိတေသုံးရမှာဗျာတေအဝါယာကာရိတေအဲ့ဆိုတော့မှားဝရဗျာအဲ့ဆိုတော့ကာရိလောက်တာဟိုကအဝအဝလောက်တာပြန်ပြောလိုက်မယ်ဗျာအာဆိုတေအာဝါယာကာရိတေဟူသောတုတ်ဖြင့်နောင်နာအနုပံပစ္စည်းနောင်သောကြောင့်ဘူဤဥကိုအာဝပြုဟမ်ဟောမဟုတ်ဘူးလေတမကြီးဩဖြစ်နေပြီလေဩဩဩကိုအာဝပြုရမှာဩကိုအာဝပြုရမှာလေဩအဲ့ဆိုဩလောက်တာတော့မှန်တယ်နော်အတန်ယောကံတသာဝုတိကာရိတေနဲ့ဥကိုဩဝုတိပြုမှန်တယ်မှန်တယ်တေအာဝါယာကာရိတေဟူသောတုတ်ဖြင့်နောင်နာအနုပံပစ္စည်းနောင်သောကြောင့်ဩကိုအာဝပြုအာဝပြုပြီးတော့နရေပရံဝအတုကအာဆိုတော့ဘာဝရပြတတိတာနံငယ်တိတတိဝိဘက်ကိုအောပြုခွင်းချေကဘာဝကပြီးပါဗျာဘာဝကပြီးအဲ့တော့တမိုက်တော်လန့်ဆွေအယတိတိအာယောအဲ့တော့အယတိတိကိုကြည့်ပြီးတော့အာယောမှာဘာဓာတ်ဖြစ်မလဲ
တကအရတပါဗျာအရတပေါ့နော်အရတတဲ့နဲ့ကအကဒမီလာအကဒမီလာခြင်းအကဒမီလာခြင်းနဲ့ကဲဒါဆိုလို့ရှင်တမိုင်းအာယောကိုဝိဇုဆိုအနပေးပို့ခွဲပြီးတော့ရွတ်တွေ့အောင်အာယတိတိအာယောအယတိတိကဟိုမှာဖြစ်တတ်ဤဖြစ်တတ်ဤတမိုင်းဖြစ်တတ်ဤအယတိတိထို့ကြောင့်အာယောအာယောမီအာယောဖြစ်တတ်ခြင်းဖြစ်အဲ့တော့အာယောကအရာတက်နာပစ္စည်းဖြင့်ပြီးသောဂိတ်ပုတ်အယတိတိကကတုတာဒနာဂိတ်ဝိတုပါဖျာအယတိတိအာယော၌အာယောကိုအာယတရာတိအာယတရာတိပြီးတော့အရနော်တပိုင်းအယတရာတိအယတက်ဒီဂတိမိလာခြင်းဟူသောအနေ၌ဝတ္တတိဖြစ်ဤဆိုပြီးတော့ရင်ဓာတ်အမိမဲ့ပြီးတော့ရင်ဓာတွန်အဝူချေမဲ့ဖျာဓာတွန်အဝူချေပြီးတဲ့အခါကျတော့အဲဝိသရုဇဗရာတိတော်နာဟူသောသုတ်ဖြင့်နာပစ္စည်းပဲအရတတ်နောင်နာပစ္စည်းပဲနာပစ္စည်းတက်ပြီးတဲ့ခါကျကာယတံဝိယနာနုပံတော်ဟူသောသုတ်ဖြင့်နာအနုပံကိုနာကာရိုက်ကိုကဲသူငှက်နောက်ကာရိတန်နောလောပံနဲ့နာအနုပံခြေနာအနုပံခြေပြီးတဲ့ခါကျတော့သူ့ကိုအာဝတိပြီးဝါမျိုးဆိုအတန်ရဝံတတဝတိကာရိတေဟူသောသုတ်ဖြင့်အာဝုဒ္ဓိပြုအာဝုဒ္ဓိပြုပြီးလို့ရှိရင်သူ့ကိုဟိုအာဝုဒ္ဓိပြုလိုက်တော့အာယဖြစ်သွားရာနဲ့အာနဲ့ကပ်မယ်ဒီမိုင်အစ်တမပြအဲ့တော့ကပ်လိုက်တဲ့ခါကျတော့ရင်ကပ်ပြီးတဲ့ခါကျတော့သူ့ကိုဟိုတတိတနဲ့နန်ခဲ့ပြီးတော့ရင်တိဝိပက်တိဝိပက်တက်ပြီးတိဝိပက်ကိုအောပြုအောပြုပြီးတဲ့ခါကျတော့ရခွင်းချေကပ်နဲ့အာယောကပြီးပါဗျာအာယောကပြီလဲပါတယ်ပေါ့နော်အဲ့တော့အရမာတော့အဒီတက်ကတွေ့နေတယ်ဆိုတော့တက်နေပြီမှတ်တာပေါ့နော်ဂတိမိပါဗျာဂတိမိတမိုင်းတို့မြတ်စေပဲတမဗျာဘုဇ္ဇတိကဘုဇ္ဇတိကိုဓာတ်ပစ္စည်းဝိဘတ်ခွဲပါဘုဇ္ဇတိကဘုဒ္ဓတက်ဗျာအဲဘုဒ္ဓတက်ပစ္စည်းဟာဓာတ်ပစ္စည်းပါရတို့တမိုင်းတခါရဆိုလို့ရှင်ခွဲပြီးတော့တခါတန်းပြောဒီဝါဒီကျော်အဲဒီဝါဒီရပစ္စည်းပေါ့ဘောကံရောရပစ္စည်းနဲ့ဒီဝါဒီရပစ္စည်းကိုအမြဲတမ်းခွဲပြောပါတော့ဒီကတုယုဆိုလို့ရှင်ဒီဝါဒီရပစ္စည်းပေါ့အဲ့တော့ကဲတမိုင်းအဲ့ဒီဟိုကိတ်အယုတ်ကိုမတွက်ခင်ဘုဇ္ဇတိကိုပဲအချက်ယူအရင်တွက်ပါဘုဇ္ဇတိဘုဇ္ဇတိကိုဘုရားဘုရားတရာဒီဘုရားတက်ကဓာတ်နဲ့ကဘာလဲညာနေလို့ပဲလို့လိုက်တယ်မိုင်းအဝဘောဓနေထိုးထွင်းရည်တည်ခြင်းနဲ့ရတယ်ညာနေတည်ခြင်းနဲ့နိုင်လဲရဒီမှာပြန်ညာနေတည်ခြင်းနဲ့နိုင်ဘုဒ္ဓတိဖြည့်ဤဖြည့်ပြီးတော့ဟာဓာတွန်ဟောဓာတ်အမိမဲဓာတွန်ခြေဓာတွန်ခြေပြီးတော့ဟာဒီဝါဒီတော့ရဟူတော့သုံးခြေဒီမှာဝိပတ်အရင်သက်ဒီဝိပတ်အရင်သက်ဒီအော်ဒီမှာပြန်ဟောဗုဒ္ဓမာနပိဿုပ္ပန်နေဟောတုတ်ဖြစ်ဝတ္တမံဝိဘပရတ္တဘုတ်ပထမပရိတ်ဧကဝုတ်တိဝိဘတ္တဘုဒ္ဓဟုတ်လားဗျာဟုတ်တယ်ဒီမှာဟုတ်တယ်အတိဝိဘတ္တတိဝိဘတ္တပြီးတော့အဘုဒ္ဓရဲ့ရရဲ့တိရဲ့ဆိုတော့ဟောဒါလေးရတိဝိဘတ္တပြီးတော့မှရောက်သက်ပဲအခုမှရောက်သက်ပါလေဟောဒီမှာဗျာတိဝိဘတ်တပြီးတော့မှရတတ်တော့ဟွာဩဒီဝါဒီတော့ရောဟူသောတုတ်ဒီရပစ္စည်းတက်ရဝိုင်းတော့ဗျာဘုရားရဲ့ရရဲ့တိရဲ့အဲ့ဒါဆိုဟွာလေရနဲ့ဓာနဲ့လောက်ရမှာဟွာဟိုတတ်သာဝကရကရတန်လားမသိပါရအဲ့ဒီတော့ကကံဟောရပစ္စည်းတာကတ္တဟောရပစ္စည်းတာအဲ့ဒါသူဘောကံဟောရပစ္စည်းနဲ့တကွအဲ့လိုမဟုတ်ဘူးလားအဲတမိုင်းတထာကတ္တရိစဟိုဟိုလိုမျိုးလေးပြောင်းရမှာလေးဖေ။အဲ့ဒီဟိုလိုမျိုးပြောင်းဖို့ပဲပြောတာပဲလေတမိုင်းဒီမှာတထာကတ္တရိစတော့ဖြင့်တထာကတ္တရိစတော့ဖြင့်အာဒီဝါတိရပစ္စည်းနဲ့တကွဓာတွန်ဓာကိုစပြင်းဆွဲပြီးဩဒီမှာဖေ။
di ma pia di biro hua hu tata sawa gaga hu hua okan ya pisi di ma di ma di ma အဲ့ဒါဆိုလို့ရှိရင်တထကတ္တိစာဟူသောတုတ်ဖြင့်အဲရပစ္စည်းနှင့်တကွာဓာတော်ဓာတ်ကိုဇာပြုဇာခွဲလို့သိတယ်တမိုင်းဇာခွဲရကြတော့ဟိုဟာနဲ့လာမှလေးဗျာဟာနဲ့လာမှဟုတ်ကဲ့ဂောတာဂောတာနဲ့ဟုတ်တယ်တတိယပထမဟူသောတုတ်ဖြင့်ဟွာဘာဧကရာကိုအာတတိတာတွေးဖို့အာတတိတာတွေးဖို့ဇာလာအဲ့တော့ဇာမြင့်ဆွဲနဲ့ဇာခွဲနဲ့ဇာမြင့်ဆွဲနဲ့ကတ်သွားပြီဆိုတော့ဘုဇတိပြီးသွားပြီဗျာဘုဇတိပြီးသွားပြီတော်တော်တွက်လဲတော်တော်တွက်လဲနော်အဲ့မှာကြားနေပြီဆိုတော့ဒီရုပ်တွေကမတွေ့တာဆိုတော့ဓမ္မကြီးကအားချလဲနေနေဟိုဟာဖြစ်ခဲ့တယ်ဆိုတော့ဒီအဲ့တော့ဒီလိုပဲဟိုတဖြည်းဖြည်းနဲ့မှန်တာပေါ့လေဓမ္မကြီးတွေ့ရင်တွေ့တဲ့ဥစ္စာတွေမှန်သွားကြတာပေါ့အဲ့တော့ဒါဆိုလို့ရှိရင်ဒီ positive မှာအခုတွက်လိုက်တဲ့ဘုဒ္ဓတက်ကိုကြည့်ပြီးတော့သံဘောတော်မှာလည်းပဲဦးဇင်းတို့ကဘာတက်လို့ယူဆမှာလဲဆိုလို့ရှိရင်ဘုဒ္ဓတက်နာပစ္စည်းဘုဒ္ဓတက်နာပစ္စည်းဒါပေမဲ့သံမှာကိုကြည့်ပြီးတော့ဒီမှာလည်းသံတွေ့ဒီမသည်ဒီနေကေရနာလာတယ်ဆိုတော့သံမှာကိုကြည့်ပြီးတော့သံရှိရှိတဲ့ဘုဒ္ဓတက်လို့ဦးဇင်းတို့ယူဆမှာသံရှိရှိတဲ့ဘုဒ္ဓတက်လို့အဲ့တော့ဒီမသည်ဘယ်ကလာမလဲဘယ်ကနေရောက်လာလဲတိတိတင်ကနေပြောင်းသွားအဲနေကေရနေပြီးတော့ပြောင်းမယ်နေကေရနေပြီးတော့ပြောင်းမယ်အဲ့တော့ဘောဒီအဲဒီမှာအောဖြစ်နေတယ်အောဒီဘယ်ကရမှာလဲဆိုလို့ရှိရင်ဘောဒီအဥကနေပြီးတော့အောဒီဘယ်မှာကဲဒါဆိုလို့ရှိရင်ဒီမှာသံဘောတော်ကိုဝိဂျိုဆူအနက်ပေးပို့ခွဲပြီးတော့ရုပ်တွေ့အောင်ဒီမှာဗျာသံမာဘုဇတိတီသံဘောတော်တံမာကောင်းစွာဘုဇတိတိတ္တဤဤတိထိုးကြောင့်တံဘောတော်တံဘောဓမီဤတံဘောတော်ကတန်ရှိရှိသောဘုဒ္ဓတဲ့နာပစ္စည်းဖြစ်ပြီးသောကိတ်ပုတ်တံမာဘုဇတိတိကကတုတာဒနာကိတ်ဝိဂျူပါဗျာအဲ့ဒါတော့တံဘောတော်ကိုတန်ရှိရှိသောဘုဒ္ဓတရာတိဘုဒ္ဓတဲ့ဒီညာနေတိချင်းဟူသောအနန္တဝတ္တတိဖြစ်ဤဆိုပြီးတော့ဓာတ်မြီမဲဓာတ်မြီမဲဓာတွန်ချေဓာတွန်ချေအဝိဒါရူဇာပရာတိတော်နာဟူသောတုတ်ဖြစ်ဘုဒ္ဓဒဏ္ဏာနာပစ္စည်းသက်ကာရိတန်နဲ့နော်ဗာကာရိတန်ဝီကနာအနုပန်တော်ဟူသောတုတ်ဖြစ်နာပစ္စည်းကိုကာရိုက်ကိုကဲ့သို့ငဲ့ကာရိတန်နဲ့နော်လောပန်ဟူသောတုတ်ဖြစ်အနာအနုပံကိုခြေခြေပြီးတော့အတန်ယောဂံတတဥဋ္ဌိကာရီတေဟူသောတုတ်ဖြင့်ဟောဘူဒဒနာဥကိုဘူဤဥကိုအောဝုဒ္ဓိပြုအောဝုဒ္ဓိပြုတော့ဘောဓရပါပြီဗျာဘောဓရပါပြီးတော့ဝကံတံဝဝကေဟူသောတုတ်ဖြင့်နဝေပြီးနှောင်းသောကြာတထဲ၌ရှိသောနေကဟိတ်ကိုပါဝဂန္နာမာပြုအဲ့ကြတော့ဓာခွင်းချေကက်တန်ဘောဓာခွင်းချေကက်တယ်မလို့လေဓာကဓာတုံအခြေထားတရမှာမရှိရဟောဓာအားနဲ့သွားကက်မှာဗျာနောက်ကအနုဘံအားနဲ့သွားကက်မှာဓာအာတုကက်လို့ပဲဆိုရမယ်ဓာအာတုကက်ဒီမှာဗျာဓာအာတုကက်တန်ဘောဓာနဲ့ငဲ့တိတက်တိဥဘက်ကိုအောပြုခွင်းချေကက်တန်ဘောဓောကပြီးပါဗျာတန်ဘောဓောဘာလင်းလဲဆိုလို့ရှိရင်ပုံလင်းပြပုံလင်းပဲပေါ့ဒါဆိုလို့ရှိရင်အခုထိပုံလင်းလေးပဲတွေ့ခဲ့သေးတယ်ပေါ့နော်ကဲနောက်တစ်ရုပ်သွားအောင်ဝိဟာရတိတိဝိဟာရောတမိုက်တော်မီကိုတမဖေရအဲ့တော့ဝိဟာရောမှာဝိဟာရတိကိုကြည့်ပြီးတော့ဓာတ်ပစ္စည်းကဘာဖြစ်မလဲဝိရှိရှိတော်ဟရတ္တအပစ္စည်းတိဝိဘတ်ပါဖေတမိုက်အဲဟုတ်တယ်ဟုတ်တယ်ဝိဟာရောကြတော့ဝိဟာရောကကြတော့ဝိရှိရှိတော်ဟရတ္တနာပစ္စည်းပါဗျာ။အဲ့ဒီနာကြောင့်ဘာဝုဒ္ဓိရောက်နေလဲ။အားကြောင့်ဟာကအာဝုဒ္ဓိရောက်နေပါလေဗျာ။ဟာဤအာကအာဝုဒ္ဓိရောက်နေ။ကဲဒါဆိုလို့ရှိရင်ဒီမှာဝိဟာရောကိုဝိဇုဆိုပြီးတော့ဟိုဟာတွက်လိုက်အောင်ပေါ့နော်။တမဗျာဝိဟာရတိတိဝိဟာရောဝိဟာရတိအထုတဖြင့်ဆောင်တတ်ဤဣတိထို့ကြောင့်ဝိဟာရောဝိဟာရမိဤဝိဟာရော
ထုတဖြင့်ဆောင်တတ်တော်သူရကကြတော့ဝိဟာရောကဝိရှိရှိတော်ဟရတ္တနပစ္စည်းဖြင့်ပြီးတော့တတုတာတနာကိတ်ပုတ်ပါဗျာဝိဟရတ္တကတတုတာတနာကိတ်ဝိဂျူပါဗျာဝိဟာရောကဝိပုတ်ပါဟရတ္တာတိဟရဟရတ္တိဟရဏီဆောင်ခြင်းဟုတော်အနတ်နောဝိတ္တတိဖြစ်ဤဓာတ်ဓာတ်အမိမဲ့ဓာတ်ချေဝိတာရုဇဗရာတိတော်နာဟုတော်တုတ်ဖြင့်ဟရဓာတ်နောနပစ္စည်းတက်ဘာသာကကာရိတံဝိယနာနုဘန္တော်ဟုသောတုတ်ဖြင့်နာပစ္စည်းကိုကာရိုက်ကိုကဲ့သို့ငဲ့ကာရိတံနောလောပံဟုသောတုတ်ဖြင့်နာအနုဘန္ကိုချေအတန်ယောကံတတဝုဒ္ဓိကာရိတေဟုသောတုတ်ဖြင့်နောက်ကာရိုက်ပစ္စည်းနောက်သောကြောင့်ဓာယိအစ၌ရှိသောဟာဤအကိုအာဝုဒ္ဓိပြုနေယပရံယုတ်တိဖြင့်ရာနောက်အတုကတ်ဝိဟာရပါဗျာနံငဲ့တိတဲတိဝိပတ်ကိုအောပြုရာခွင်းချေကတ်ဝိဟာရောကပြီးဤပါဗျာဝိဟာရကပြည်ဒါဆိုလို့ရှိရင်ဝိဟာရလည်းပါလင်းနေဆိုလို့ရှိရင်ပုံနေမှာပဲဖေဒါဆိုလို့ရှိရင်ဥစဉ်တို့ဒီသုံးနဲ့နာပစ္စည်းသက်ထားတဲ့ရုပ်တွေဟာအကုန်လုံးဟာဘာဖြစ်နေလဲဆိုလို့ရှိရင်ပုံနေဖြစ်နေတယ်အဲ့တော့ဒီသုံးနဲ့သက်ထားတဲ့နာပစ္စည်းသက်ပြီးဆိုလို့ရှိရင်ဝိသရုဇပရတိတော်နဲ့နာပစ္စည်းသက်ပြီးဆိုလို့ရှိရင်ဥစဉ်တို့ကဒီအခုပြထားတဲ့ပြရိုးတွေကိုထောက်ဆောင်သောအဖြစ်သူဟာနာပစ္စည်းသက်လိုက်ပြီးဆိုလို့ရှိရင်ပါလီလို့ရေပုံအမှန်လို့ရလဲဆိုလို့ရှိရင်ပုံလေးလို့မှတ်လို့ရပါတယ်ခင်ဗျာပုံလေးလို့ပုံလေးပုံလေးအာကန္တာလို့ဦးဇင်းတို့မှတ်အောင်ပါမနော်အဲ့ဒါနဲ့ကျောင်းကိုကြတော့ပါဠိလို့ဘယ်လိုလို့วิหารလို့လည်းသုံးတယ်နော်တင်ပါခင်ဗျာအဲ့ဒီကျောင်းဆိုလို့ရှိရင်တော့ဒီလိုကတုတာဒနာဆိုလို့မရဘူးပေါ့နော်နေရာဖြစ်တဲ့အတွက်ကြောင့်ပေါ့နော်နေရာဖြစ်တဲ့အတွက်ကြောင့်အာနေရာနေထိုင်ရာဆိုတဲ့အနေပြီးတော့ဘာသာရဏဆိုရမှာလဲဆိုလို့ချင်းကျောင်းဆိုရင်ကရဏတာဌာနပါဗျာဟမ်ဒီမကြီးဘယ်လိုဖြစ်လို့လဲနေရာဆိုမှညာညာဆိုတော့ဟိုနောက်ကဟိုစားနေရာဆိုတော့ဟိုအာဟိုဟာဩကာဟိုကအာဩကာဗာအဓိကရဏဗာအဓိကရဏတာဌာနဝိဇုဆိုရမယ်အဓိကရဏတာဌာနဝိဇုဆိုတဲ့အခါမှာကိရိယာသည်ကတုယုဖြစ်စေကံဟောယုဖြစ်စေလို့ပြောတဲ့အတွက်ကြောင့်ကိရိယာကိုကတုယုထားရမယ်ပြီးတော့သဗ္ဗနံပုကိုဘာနဲ့ထားရမလဲဆိုလို့ရှင်သဗ္ဗနံယတဣတမှာထားမယ်ဘာဝုကနဲ့ထားရမလဲဆိုလို့ရှင်ဟောဟောအကျောင်းဟိုစားညာအဓိကရဏဆိုတော့ तू ကကြတော့ဟိုကတတတ္တမီနဲ့ထားရမယ်ပေါ့တင်ပါဗျာတတ္တမီဝိပတ်နဲ့ထားရမယ်ပေါ့နော်အဲ့တော့တတ္တမီဝိပတ်ကိုဥပမာသမီဝိပတ်နဲ့ထားလို့ရတယ်လို့တတ္တမီပစ္စည်းဖြစ်တဲ့ထားပစ္စည်းနဲ့လည်းရတာပေါ့နော်အဲ့ဒီအတွေ့အကြုံဒါဆိုလို့ရှင်ဥပမာဣဒ္ဒတရာနဲ့ဆိုလို့ရှင်အာဣဒ္ဒတရာနဲ့ဆိုလို့ရှင်ဝိဟာရတိဣဒ္ဒသမေတိဝိဟာရောဣဒ္ဒသမေဤကြောင်း၌ဝိဟာရတိနေဤဣတိထိုကြောင့်ဝိဟာရောဝိဟာရမြေဤဝိဟာရောနေယာနေသည်ဝိဟာရတိကထွက်တယ်ယာသည်ဣထအထွက်ပေါ့နေယာကြောင်းအဲ့ဒါတော့ဒီမှာမပေါ့ပေါ့ဒီဝိဟာရမှာဒီသုံးနဲ့သက်တဲ့နပစ္စည်းကဒါဆိုလို့ရှင်အဲ့ဒါကိုကြည့်ပြီးတော့ပါဒရဏလည်းရှိနိုင်လို့ဥစဉ်တို့မှတ်လို့ရတယ်ဆိုလို့ရှိရင်အဓိကရဏပါဒရဏလည်းရှိသေးတယ်ပေါ့အဲ့တော့ကိစီမလိုတဲ့ဟာကိုရူပတ္တိကြလို့ရှိရင်တော့ तू ကပြရမှာပေါ့နော်အဲ့တော့လောလောဆယ်တော့ तू ကတ်တူပြရတယ်ဆိုရင်ကတ်တူလောက်ပဲမှတ်ထားဖို့ပေါ့နော်ဝိဟာရအဲ့တော့ဒါဆိုလို့ရှိရင်လောလောဆယ်တော့ဒီဝိသရုဇပရတိတော်နာနဲ့သက်တဲ့နာပစ္စည်းဒီပုံလေဆိုတဲ့ဥစ္စာကိုဥစဉ်တို့တစ်ချက်မှတ်ရမယ်နောက်တစ်ခါထူတဲ့နာပစ္စည်းနှောင်းတဲ့အခါမှာဓာတ်တွန်ဇာနဲ့ဇာကိုကပြူတယ်ဓာတ်တွန်စကိုကပြူတယ်အဲ့ဒါဟိုပြူတယ်ဆိုလို့ရှိရင်တော့နောက်မှာတော့နာနုပန်ရှိတယ်ပစ္စည်းရှိရမယ်အဲ့ဒီအတွေ့အကြုံသရာတွေမှာပုတ်တွေမှာကဆုံးနေတယ်ကဆုံးနေတယ်ဆိုလို့ရှိရင်အဲ့ဒီရဲ့ဓာတ်ကိုဖမ်းတဲ့အခါမှာဇာဆုံးရှိတဲ့ဓာတ်အာစအဆုံးရှိတဲ့ဓာတ်လို့ဒီလိုမျိုးခန့်မှန်းလို့ရတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့ဒီဝိသရုဇပဒတိတော်နာဒီလောက်ဆိုရင်တော့ရလောက်ပါတယ်ပေါ့နော်အဲ့တော့နေပြန်ကြမှာသူ့နဲ့ပါသုံးနဲ့မှတ်ချက်လေးကိုတစ်ချက်ကြည့်တာပေါ့နော်အဲ့တော့ဒီနေ့တော့ဒီမှာပဲရထားအောင်ပေါ့နော်